တမီရရင်ဘွေးမြရာဖို့မှုပိုးခွားနေပါတော့ပကပါဘူးတော့တာပါသူပါတာလို့ပြီးတော့ဆက်တော့နော်အဝဲနေဒီကစားရွာမြေစူးကြီးတမီတတော်လေတာဟဲမာခါခူတော့ပါတော့တာကူတာကာတာစာတာကွေးနော်လီထော်လီလို့ဟဲ့ဒူတော်လို့ဝီဘူးနော်မာတတိဘူးစာကားတာတတိရကေဟူပီနီလို့ပါတတိရကေကစားရွာတာမလူလေးတည်ဖြားလို့ပါအဝဲမာမာတတိဘူးစာကားပြီးရည်နေအခုတော့အဝဲနေနေမိတာလက်ပြုတင်တော်ထော်ပြပွဲနိုင်ရပုံပုတ်ခွက်ပြလဲအိုဝီနီနော်ပကမာမီဘွားတယ်လဲပါဆော့စပီတာတမီထဲတော့ပလဲဟာစားတာပွေးတာဟာမတာတော့တမီပါဘာတနာကိတော့ဟူပွေးနီနော်မီတာလာရီတို့လဲပကမာတင်တော့ပြေကဆိုင်ရှုခရီကတူတာတော့ပါဝေးတဲ့ကိုတော့ပတာလောလောနော်တင်တော့ထော်ကင်းမှုပွေးနီလဲတကပါဆော့စပီရောမီပကစားတာမလို့ရောတာမလို့တိနေပလောဟောလို့ပကတူနေရောအဝဲနေပကပါဆော့စပီရောလဲကဆိုင်ရွာဘောလောနော်ပတမမော်လို့တာမီမာကားဘောပါအခုတော့အဝဲနဲ့နေမိသားကြီးတခါလေအရီတို့ရတယ်လေမူမစတဲ့နေရည်ဒီပမေပွားလေပါဆူရီတို့နေနော်အဝဲနဲ့နေမိသားလေအရီတို့ပပဆူရီကြီးနော်တာဆူရီဦးကြီးနော်အဝဲနဲ့နေမိတဲ့မိလေကစားခရီနော်ဟီဝါတာပြီးဖိုင်တော့ပတာဆူရီလေတကယ်တော့ဒီတာဆူရောနော်အခုတော့ဖိနေနေမိသားတခါလေပပပတူပါသားဝဲတယ်နော်နော်တာခိခါတကတာခိခါတကတော့ကတကအဝဲနဲ့နေပါခါတော့တာရီတမီခေါ်ပဲတရှိတော့ပဲဘာကတော့တာစောကြီးစောခေါ်ဘာကတော့တာနိဖူနိမာထော်ဖူလောဖာနော်မြေမစားတမီညာရင်တော့နေပကွာကြီးပဝဲခရဘွေဘူခေါ်ဘူနော်အဝဲနေမိတာလည်းပြင်းတင်တော့ထော်ကြီးပွဲတင်ပါတော့မိတဲခဲနေနေအဝဲပါဝဲတာလည်းဖုန်းဖုန်းကန်ယူစားတာပေါ်တယ်လည်းမြေမစားတမီညာမိမိဘာလဲဆိုစောပေါ်နေပါဘီဒီဟောကတဲလို့ဘာလဲတမီဒီမှာမိတလည်းဒီတင်တော့ထောကြီးအဝဲနာလည်းပစောကြီးစောခေါ်ဝီတင်ပါမိကြီးဘာလဲစောကြီးစောခေါ်တင်ပါဘောမိကြီးမိတလည်းဒီတင်တော့ထောကြီးပါတော့ဘာမလို့ခုလဲနေလက်တာဒီခုတော့ဒီဆောစီပါဘတ်တော်ဒီဝဲတာနော်ဘွားကလူတင်ပါလို့အာခါခုတာဒီခုတော့လက်တာဘူးတာဘတ်တော်မလို့ပါနော်လက်ဘွားကလူတော်မလို့ပါလက်တာတကယ်ဘွားတော်မလို့ပါလွတ်တာတည်ပါရင်ခုတော့တာဆောရီဆောခေါ်တည်ပါတော့မာဟောင်းဝပြီယွာအတာမာလို့တည်ပါယွာတာမာလို့တည်ပါတော့မာဟောင်းဝပြီဘဝဲတဲ့မြပွားလဲစုတည်တာကြည်တာဒီပါအတာကလောအော်လို့တာတော့ကစားယွာတည်ပါတယ်အဝဲနဲ့နေပါထွက်တော့ဟီဘူခေါ်ဖို့တည်ပါတယ်နော်တော့မိတာလို့တည်ဘဝဲတဲ့နော်ဒီပတ္တပါတူပါတော့ဗမေပါတူပါတော့ကတိဝဲတာနော်တာမီတာတော်တည်ပါတော့ဒီလိုဆက်နော်အခုတော့တမီညာရည်နဲ့အဝိမေတာပြည့်တင်တော့ထော်ပြပွားနော်အဗမီဟာလတလောကဖဲဖို့ပလီပြီးတဲတော့နော်ဘို့ပလီသူစာသားပေါ်ဖဲတဲတော့မိမိဦးတော့လက်ပေါ်တော့ပြီဘို့ပေါ့မှုတွေပါတဲတော့ပတိညာခဲလို့နော်ပါဒနာကိတော့ပြည့်လီစောစီတဲဝဲတော့ပတဲတော့မေပါမေလဲပါတော့ဝိဒါစုတယ်နော်မေလဲပါပြီးတော့ဝိဒါစုနော်ပါမြုခုလေနေတာစောဤစောခေါ်နော်တာစောဤစောခေါ်တော့ကလူကနေပါတော့ကလူကနေပါအတာတကဲ့ပေါ်ကလူကတိပါအတာဟုမူနော်အဝဲနဲ့နေမိတာလည်းလောစောတော့တိမေခါခူတာတော့ဟောနေနတတိယကိကဆိုင်ဘောရနတနာပွဲလိုပါနတမူတာဘောရနတနာပွဲလိုပါနတဟုမူလေဝဒဒီဟောကိုအတာပါလားကဆာယွာတာကတူတာဒီပါအတာမလို့ဒီဘောရနတနာပွဲလိုအခုတော့အဝဲနဲ့နေဒူထော်ကြည့်ဝဲတာလေအမေဝဲတာတာဆူအဲ့နော်အခုတော့တော့ဝေတာဘူးနေတတိယရည်နေတော့အဝဲဒီဆိုဖီသတ်တော့တော်တော်လေအတွေ့အတင်တော့ထောက်ပြပါဘာခတ်တော့ဟိုဝီနီဘာခတ်တော့တာဆော့ရီဆော့ခေါ်လွမှုစားတယ်ညာနောက်ဘာသူစားသားပေါ်ရတယ်နော်နော်ဦးတေးဝရာဒီလေနော်ပဏိတနာကျွားကလူကလည်းအဝဲတမ်းမြေတာဘွားခရီးဘုံနော်မိတာဘွားခရီးဘုံအဲ့တော့တလေးရတော့တဲပြီးတော့တဲပြီးတမီပြီးပြီးပညာသိတိပါ